အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ် Champion ပြည်သားတွေအားလုံးမင်္ဂလာပါ Manchester United အတွက်ဒီနေ့နွေရာသီရဲ့ပထမဆုံးခေါ်ယူမူကတော့တော်တော်လေးကိုအခြေအနေကောင်းနေပါတယ်အဲ့ဒါကတော့အားလုံးတီထားပြီးသား Napoli ရဲ့တောင်ကိုရီးယားနောက်ခံလူ Kim Min-jae ပဲဖြစ်ပါတယ်ဒီကစားမကလက်ရှိမှာ Manchester United ကိုရောက်ဖို့အခြေအနေတော်တော်လေးကောင်းလို့ပုံကူရေးဆိုင်ရာသဘောတူညီမှုလည်းရထားတယ်လို့ဒါအင်္ဂလိပ် Media တွေမှာဖော်ပြထားတယ်ဥမာအထူးသဖြင့်လာကစားဒဲလူစပို့မှာဆိုရင် Manchester United ကအိုက်ကစားမတွေအားလုံးထဲကနေအခု Napoli နောက်ခံလူကို personal agreement ရပြီးမကြမီချင်းတို့မှာပဲ official bid နဲ့ starting ခေါ်ယူပြီးတာနဲ့ United အတွက်နွေရာသီမှာ Everton ဟာလိုချင်တဲ့ပထမဆုံးကစားမဖြစ်လာလိမ့်မယ်လို့သုံးသပ်ထားတယ်ဆိုတော့ United ကအခု Napoli ရဲ့ star ကိုခေါ်နိုင်ဖို့တေချာတော့ဖြစ်တယ်လို့လည်းတော်တော်များများမိကြတယ်ပါလေသုံးသပ်ထားတဲ့အချိန် Manchester United အတွက်ဒီ Kim ကိုပေးရမယ်ပြောင်းရွှေ့ကြီးပေါ့လေ United အနေနဲ့ Everton ဟာဘက်ကအခုလောလောဆယ်မှာ Lindelof ရယ် Lucio ရယ် Rafael Varane ရယ်တစ်ဖက်က Lisandro Martinez ကဒီကစားမတွေကိုသူတဘောကြတဲ့အတွက် Harry Maguire ကိုထွက်ခွာခွင့်ပေးမယ် Fijon အသင်းကထွက်ပြီး Everybody ထွက်မယ် Axel Tranzivi လည်းအလွတ်နဲ့ထွက်ခွာခွင့်ပေးမယ်တော်တော်များများထွက်သွားမယ်ဒါပေမဲ့ဒီနေရာမှာ United ကကိုရီးယားနောက်ခံလူအတွက်သူရဲ့ယောဂျီစာချုပ်ဖြစ်တဲ့ပေါင်60နဲ့ယူရို65တန်းဒါပေါင်အဖြစ်56.5တန်းပေါ့လေကျွန်တော်အစောပိုင်းတော့ကျွန်တော်ထင်တာကတန်း40ကယောဂျီစာချုပ်လို့ထင်ပြီးတော့ United ကပိုပေးတယ်မဟုတ်တကယ်တမ်းကျတော့အဲ့လိုမဟုတ်ဘူးသူရဲ့ယောဂျီစာချုပ်အစစ်မှန်ကွာယူရို65တန်းရှိတယ်ယောဂျီစာချုပ်ကသူကယောဂျီစာချုပ်ဖန်နီဖချီကပြောင်းလာပြီးတော့နာပိုလီကိုရောက်လာတဲ့အချိန်မှာသူကကူလီပါလီရဲ့နေရာမှာအစားထိုးရတာခူလပါလီကချက်စီကိုတန်းလေးစီလောင်းနဲ့ပြောင်းသွားတဲ့ချိန်မှာအဲ့ position မှာစားထုတ်တော့ဒီကစားမကိုကျွန်တော်တွက်ထားတာအစကျွန်တော်အစောပိုင်းတွက်ထားတဲ့တည်ရင်ကယောဂျီစာချုပ်ကတန်းလေးစီပဲရှိတယ်ဆိုပဲထင်တယ်မြေတကယ်တမ်းကျတော့မဟုတ်ဘူးသူ့ရဲ့ယောဂျီစာချုပ်ကယူရို65တန်းပေါင်အားဖြင့်56.5တန်းရှိတယ်ဆိုတော့ Manchester United ကကစားမ site ကိုတွားပြီးတော့ agent ဖြစ်သူတွေကိုအရင်ဆုံးဆွေးနွေးတယ်ဆွေးနွေးမှုတွေကလည်း okay သွားပြီးသူကိုယ်တိုင်ကလည်း Everton High project ကိုခေါင်းညှိလိုက်တဲ့အတွက်ကြောင့် United ကသူ့ကိုကစားမပတ်ပတ်ပိုင်းမှာ okay သွားပြီးဒါပေမဲ့လောကလာစာနဲ့ Napoli ကိုပေးရမယ့်ပြောင်းရွှေ့ချီယောဂျီစာချုပ်ကိုကျွန်တော်တို့ဂျွန်လိုင်မှသူစပြီးပြီသူ့ရဲ့ယောဂျီစာချုပ်ရဲ့အသက်ဝင်မဲ့အချိန်ကဂျွန်လိုင်မှာစမှာဆို Manchester United ကသူတို့ pre-season tour မတော်ခင်မှာဒီကိုရီးယားနောက်ခံလူကိုအမြန်ဆုံးခေါ်နိုင်ဖို့ကြိုးပမ်းနေတဲ့အတွက်ဒါမနစ်က Lisandro Martinez ကိုသူတို့ခေါ်ခဲ့တော့ကဆိုရင်တကယ်တမ်းမလိုလားပဲနဲ့အချိန်တွေကြာတဲ့အခါမှာ IS ကပူပူတောင်းရင်နဲ့58တန်းနဲ့ဆုံးသွားတယ်ဒါပေမဲ့58တန်းပေးရတဲ့တီအောင် Lisandro Martinez က Premier League ရဲ့ one of the best defender ဖြစ်ခြေစွမ်းပြခဲ့တယ်ဒါပေမဲ့ United ကအဲ့လိုမျိုးထပ်အဖြစ်မခံတော့ဘူးအချိန်ကြာလာတာနဲ့အမျှဘယ်လိုပြောမလဲပူပူပြီးခတ်လာမယ်ဆိုတော့သူတို့တည်တယ်โอเค United ကသူတသိန်းနဲ့လိုက်နေတာကနေโอเคနောက်တသိန်းနှစ်သိန်းလောက်ထပ်လိုက်လာပြီဆိုတော့အကုန်လုံးတိုင်ပတ်မှာအဲ့တော့အဲ့အတွက်ကြောင့် United ကအမြင်မြန်ဆန်းဆန်းခတ်တော့တော့ဆိုတော့ယာတီ Napoli ကလည်း La Liga Serie A Champion ဖြစ်ပြီးတော့တေချာတော့ကြောင့်သူတို့ဘက်က Napoli အသင်းကြီးကနေ Korea နောက်ခံလူ Kim Min-jae ကိုဒါ Kim Min-jae ကိုခေါ်ယူဖို့ဒါစပြီးလုပ်တယ်ပုံကိုယ်ဆိုင် Agreement ရတော့သူ July လမှာသူ့ရဲ့ Release Clause ရောကြီးစာချုပ်တရားဝင်ဒါစပြီးအသက်ဝင်ပြီဆိုတာနဲ့ United က 56.5 တန်းကိုပေးမယ်ဒီနေရာမှာသူ့ရဲ့လောက်ခလာစာကတစ်နှစ်ကိုပေါင်ယူရို6တန်းပေါင်9.8တန်းရမယ်နာပိုလီမှာရရှိနေတာရဲ့လာစာရဲ့နှစ်ဆကျော်သူပေးမှာနာပိုလီကသူ့3တန်းတောင်ပေးတာမဟုတ်ဘူးဒါပေမဲ့သူက Manchester United ကိုရောက်တဲ့အခါမှာယူရို6တန်းပေါင်9.8တန်းရမယ်နာပိုလီမှာရတာရဲ့လောက်ခလာစာနှစ်လရမှာဖြစ်သူ Manchester United ကလည်း July လစတာနဲ့သူ့ကိုတရားဝင်ခေါ်ယူပြီးယောဂျီစာချုပ်နဲ့ဖြတ်သိမ်းသွားမှာဖြစ်တယ်ဆိုတော့အခုလောလောဆယ်မှာ Everton ဟာတော့ပထမဆုံးခေါ်ယူမှုဖြစ်လာနိုင်တယ်ဒါပေမဲ့ဒီမတိုင်ခင်မှာ Glazer မိသားစုရဲ့အယောင်ဝင်ကလိုထားတဲ့ပို့ပြီးတော့ကလပ်ကိုရောင်းမဲ့ကိစ္စကကြာနေတဲ့အတွက် United ကအခုလောလောဆယ်တစ်ခုသေးသော option ကရှိတဲ့ကစားမအချို့ကိုရောင်း transfer window ကရတဲ့ပတ်စံနဲ့ပဲသူတို့အချင်းလှုပ်လှုပ်ရမှာဟိုအသင်းတသင်းကိုအယောင်ဝင်ဖြစ်သွားရင်ပိုင်ရှင်တွေက okay transfer window အတွက်တန်းတရား200 300ထုတ်ပေးမယ်ဆိုတဲ့ report တွေရှိတယ်အခုလောကမှာ United ကပိုင်ရှင်အပြောင်းလဲမဖြစ်ခဲ့ပဲ Glazer သာဆက်ရှိရင်တန်150လောက်ပဲသုံးခွင့်ရမှာဆိုတော့သူတို့ဘက်ကရောင်းရမှာအခု Scott McTominay တို့ Harry Maguire တို့ Donny van de Beek တို့အပါအဝင်တော်တော်များများဒီ Palace ရှိမယ်နောက် Ahmed Diallo ရှိမယ်သူတို့ decision ချမှာ Anthony Elanga ရှိမယ် Anthony Martial ရှိမယ် Vicos ကိုပြန်ပို့မယ်နောက် Sabitza ကိုအပိသက်ခေါ်မှာလားအဝန်ဝက်ပစာကကိုထည့်ဦးမှာလားရောင်းထုတ်မှာလားသူတို့လိုက်နေတာ right back position နဲ့လည်းလိုက်တယ်။ဒါပေမဲ့တေချာတာတော့ Harry Maguire တေချာပေါက်ထွက်မှာဖြစ်တဲ့ကြောင့် Maguire နဲ့မှာအစားထိုးဖို့အတွက် Korea နောက်ခံလူ Kim ကို
တနေ့လောက်ခယူရို9တန်ပေါင်9.8တန်ဒါစာချုပ်ချုပ်ဆိုမှာပြပြီးသူရဲ့ရောကြီးစာချုပ်ဖြစ်တဲ့ပေါင်56.5တန်ယူရို65တန်ကိုဇူလိုင်လမှာပေးပြီးတော့တရားဝင်ခွင့်မှာပါဒီနှစ်ဖက်ကြားမှာအားလုံး agreement ရပြီးကလပ်ကြားရဲ့ agreement ရဖို့ပဲကြံနေအဲ့ဒါကလည်းကစားမကို agreement ရရင်ရောကြီးစာချုပ်ပေးလိုက်ရုံပဲအဲ့ဒါပဲကျွန်တော်ဘာမှလုပ်စရာမလို့ဆို United အတွက်နွေရာသီရဲ့နံပါတ်1ခေါ်ယူမဲ့ရောက်ရှိလာမဲ့ကစားမလို့ဒါအီတလီမီဒီယာတွေကတော့သုံးသက်ထားကြပြီဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ပေးသက်တဲ့ဘလူးမြင်ကြလဲသူ့ဘော်ကိုကိုမမဝင်ရောက်အမှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်ရီရောဘုံအောင်ရမြည်